မင်္ဂလာရှိသောနေ့သစ်ဖြစ်ပါစေလို့ခရိယန်ညီကိုမောင်နှမများအားလုံးတို့ကိုပြန်လဲပြီးတော့နှုတ်ခွန်းဆက်သလိုက်ပါတယ်ကျွန်တော်တို့ဥပုသ္စာပြင်းနဲ့တူချင်းသာသနာပြုဌာနမှာလည်းခရိယန်ညီကိုမောင်နှမများဓမ္မမိတ်ဆွေပေါင်းတို့ကိုနှုတ်ကပတ်တော်များလေ့လာခြင်းအစီအစဉ်မှပြန်လဲပြီးတော့လိုက်လဲလဲဖိတ်ခေါ်ကြိုဆိုပါတယ်ကျွန်တော်တို့ဒီအပတ်မှာတော့တပည့်တော်တို့ကိုတုံတင်ချင်းအပိုင်းနှစ်ကိုဆက်လက်ပြီးတော့လေ့လာကြပါစို့ကျွန်တော်တို့ပြီးခဲ့တဲ့အပတ်မှာကြတော့ဘုရားသခင်သခင်ခရစ်တော်ဟာဆိုရင်တပည့်တော်တို့ကိုတုံတင်တဲ့အပိုင်းဆက်လက်ပြီးတော့ဒုတိယပိုင်းအနေနဲ့ဆက်လက်ပြီးတော့သင်ကြားခြင်းကိုကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်ရှေ့ဆက်မလေ့လာခင်မှာကျွန်တော်ခဏလေးဦးညွတ်ပြီးတော့ဆုတောင်းကြပါစို့ယေရှုရှင်ဖမျက်စွာဘုရားသခင်ကိုယ်တော်ရှင်ဤယေရှုတော်ကိုသာသမီတို့အစဉ်ချီးမွမ်းပါ၏ယနေ့လေ့လာရမည့်နှုတ်ကပတ်တော်များကိုလည်းသာသမီတို့ကောင်းမွန်စွာနားလည်သဘောပေါက်စေနိုင်ဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်အဖြစ်တွင်တင်လမ်းပြပို့ဆောင်တော်ပါမည်အကြောင်းခရစ်တော်၏နာမတော်အဖြစ်ယိုသည်လေးမြတ်စွာဆုတောင်း၍သနာခံပါ၏ပါအာမင်ရှမာကုခရစ်ဝင်ခန်းကြီး10အငယ်45ဖြစ်ပါတယ်ကျွန်တော်တို့ဒီတပတ်တာလုံးကိုတော့ရှမာကုခရစ်ဝင်အခန်းကြီး10ကိုကျွန်တော်တို့လေ့လာသွားရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အဓိကကျမ်းချက်ကိုရှမာကုခရစ်ဝင်အခန်းကြီး10အငယ်45မှာဆိုတွေ့ရပါတယ်။အကြောင်းမူကားလူသားသည်သူတစ်ပါးကိုစေစားခြင်းကမလား။သူတစ်ပါးအစီကိုခံခြင်းက၎င်းမိမိအသက်ကိုစွန့်၍လူများကိုရွေးခြင်းက၎င်းကြွလာသည်ဟုမိန့်တော်မူ၏။ကျွန်တော်တို့သခင်ခရစ်တော်ရဲ့ဥဆောင်မှုသခင်ခရစ်တော်ရဲ့လောကကဘာကိုကြွလာခြင်းရဲ့ရည်ရွယ်ချက်ကိုဆိုရင်ကျွန်တော်တို့ဒီမှာတွေ့ရတာဖြစ်ပါတယ်သခင်ခရစ်တော်အချိန်ကာလတော့လူတိုင်းအားဆိုရင်သူတို့ရဲ့ဣသရေလနိုင်ငံယူရာနိုင်ငံကြီးပြန်လည်တည်ထောင်မယ်ဆိုတာကိုတောင်းတနေကြပါတယ်သခင်ခရစ်တော်အားဆိုရင်နိုင်ငံတော်တည်ထောင်မယ်လို့ပြောတာကိုဆိုရင်သူတို့အနေနဲ့ရိုးရိုးလေးနဲ့နားမလည်နိုင်ခဲ့ပါဘူး။သခင်ခရစ်တော်နိုင်ငံတော်တည်ထောင်ဖို့ကြွားလာတဲ့အခါမှာသခင်ခရစ်တော်ကနိုင်ငံတော်ကိုတည်ထောင်မယ်လို့ပြောတဲ့အခါမှာသူတို့မျော်လင့်ထားတဲ့နိုင်ငံတော်နဲ့လုံးဝကွဲပြားနေတာကိုဆိုရင်ဣသရေလလူများတွေတွေ့ရပါတယ်။သခင်ခရစ်တော်ဟာဆိုရင်ယေရုရှလင်မြို့ကိုချင်းကလာတယ်သခင်ခရစ်တော်ဟာဆိုရင်ယေရုရှလင်မြို့ဝင်လာတော့မယ်အချိန်ခါမှာဆိုရင်သူ့ရဲ့တပည့်တော်များကိုနိုင်ငံတော်ကိုတည်ထောင်တဲ့အခါမှာဒီနိုင်ငံသားများဘယ်လိုနေထိုင်ရမလဲအကြောင်းကိုဆိုရင်တဲ့သူ့ရဲ့တပည့်တော်များကိုဆိုရင်ညွှန်ကြားပေးခဲ့တယ်သင်ကြားပေးခဲ့တာတွေ့ရပါတယ်မကြခင်သခင်ခရစ်တော်တည်ထောင်တော့မယ်နိုင်ငံဟာဆိုရင်သခင်ခရစ်တော်တည်ထောင်မဲ့အသင်းတော်ကဆိုရင်ဘယ်လိုဥဆောင်ရမလဲဆိုတာတပည့်တော်များကိုဆိုရင်တုံသင်ပေးခဲ့ပါတယ်ဒီအရာပေါ်မှာသူရဲ့တပည့်တော်တွေဆိုရင်အာယုံစိုက်ဖို့အတွက်သခင်ခရစ်တော်ဟာဆိုရင်အနီးကတုံသင်ခဲ့တာကိုဆိုရင်တွေ့ရပါတယ်အထူးသဖြင့်သူတစ်ပါးကိုဆိုရင်အစေခံဖို့အတွက်သူတစ်ပါးအတွက်ဝန်ဆောင်ဖို့အတွက်ပြီးခံခြင်းနဲ့ချစ်ခြင်းမေတ္တာနဲ့အမှုတော်ဆောင်ဖို့အတွက်ဒီနိုင်ငံသူနိုင်ငံသားတွေရဲ့လှုပ်ဆောင်ရမယ့်တောင်းအောင်ကိုဆိုရင်သခင်ခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုဆိုရင်သင်ကြားခဲ့တာဆိုရင်တွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့ဒီတပတ်တာလုံးမှာဆိုရင်သခင်ခရစ်တော်ကကျွန်တော်တို့ဒီရှမာကုခရစ်ဝင်ခန်းကြီး7မှာလည်းတွေ့ရပါတယ်။ပထမအခန်းတဲမှာဆိုရင်ဘာကိုတွေ့ရလဲဆိုတော့အိမ်တောင်ရေးနဲ့ပတ်သက်တဲ့လမ်းညွန်ချက်တွေကိုဆိုရင်သခင်ခရစ်တော်ဟာဆိုရင်ရှင်းလင်းပြတ်သားစွာပြောခဲ့ပါတယ်ဒုတိယအနေနဲ့ကတော့ကလေးတယောက်ရဲ့အသက်တာကဲ့သို့ရှိဖို့ရန်အတွက်နိုင်ငံတော်ကိုဆိုရင်ဝင်စားမဲ့သူဟာဆိုရင်သခင်ကလေးတငယ်ကဲ့သို့စိတ်ထားမျိုးရှိရမယ်ဆိုတဲ့အကြောင်းအရာကိုရှင်မာကုခရစ်ခန်းကြီး10အငယ်73နဲ့76မှာဆိုရင်တွေ့ရပါတယ်ရှင်မာကုခရစ်ခန်းကြီး10အငယ်18:31မှာကျွန်တော်တို့လှုပ်ဆောင်ရမယ့်အရာတဲမှာဦးစားပေးလှုပ်ဆောင်ရမယ့်အရာတွေအရဆိုရင်ဘာတွေလဲကျွန်တော်တို့လှုပ်ဆောင်ကြရတဲ့အများကြီးရှိတယ်အသက်
ရှင်ဖို့အတွက်ယက်တီဖို့အတွက်လှူဆောင်စရာတွေရှိပါတယ်။ဘုရားသခင်ရဲ့အမှုတော်ဆောင်မှုအတွက်လှူဆောင်မဲ့အရာတွေလည်းရှိပါတယ်။အဲ့ဒီထဲမှာကျွန်တော်တို့ဦးစားပေးလှူဆောင်ရမယ့်လမ်းညွှန်ချက်များကိုသခင်ခရစ်တော်ဟာဆိုရင်ကျွန်တော်တို့ကိုဆိုရင်သင်ပြလာတာဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့ကောင်းဆောင်လှူချင်သောသူများဘုရားသခင်ရဲ့အမှုတော်မှာဆိုရင်စီမံခန့်ခွဲပြီးတော့ကောင်းဆောင်နေရာမှာလှူဆောင်မဲ့သူများတွေအတွက်သခင်ခရစ်တော်ဟာဆိုရင်လမ်းညွှန်ချက်ပေးလာခဲ့ပါတယ်ရှင်မာကုခရစ်ဝင်ခန်းကြီး32အငယ်45မှာဆိုရင်ကျွန်တော်တို့တွေ့ရပါတယ်နောက်ဆုံးအချက်အတွက်ကတော့သာသနာတော်နဲ့ဆိုင်တဲ့လမ်းညွှန်ချက်များကိုဆိုရင်ရှင်မာကုခရစ်ဝင်ခန်းကြီး30အငယ်46နဲ့52မှာဆိုရင်ကျွန်တော်တို့ကိုဆိုရင်သခင်ခရစ်တော်ကသူ့ရဲ့တပည့်များကိုတွင်တင်ခဲ့သည်မည်တူကျွန်တော်တို့အတွက်လည်းတွင်တင်ခဲ့တဲ့အရာများကိုကျွန်တော်တို့အတူတကွလေ့လာကြဖို့ဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဒီသင်ခန်းစာရဲ့ပထမကျွန်တော်တို့ဒီလမ်းညွှန်ချက်များသခင်ခရစ်တော်ကျွန်တော်တို့ကိုတွင်တင်ချက်များအကျဉ်းချုပ်အနေနဲ့ကျွန်တော်နဲ့တင်ပြခြင်းဖြစ်ပါတယ်အလုံးပေါ်မှာဘုရားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာသွန်လောင်းပေးပါစေလို့ကျွန်တော်နဲ့ဆုတောင်းပါတယ်